ကျင့်တခါတော့ငါကိုကဘာဝတိလာချိုးဖောက်ခဲ့ပေမဲ့လို့ဒီချိန်မှာမချိုးဖောက်ဘူးလို့နှလုံးသွင်းလိုက်မယ်ဆိုရင်နှလုံးသွင်းလိုက်တာနဲ့ချက်ချင်းကူတော့ဖြစ်လာတာရှင်အင်ဂုလိမာလာယုမြတ်စွာဘုရားကအင်ဂုလိမာလာပရိဂုဟောတဲ့အခါမှာကြည့်ပေါ့ရတောဟံပကိနိရိယာယာဇာတိယာဇာတော့နာဝိဇန္နာမိသင်္ဆိတ်္ဆပါဏံစီဝိတဝရောပိတာ ရိယာမြတ်ရိယာစပ်ဖြစ်တဲ့ယဟံဘဝရလာတဲ့အချိန်ကနေစပြီးတေစီလူရဲစိတ်နဲ့ဘယ်သတ္တဝါမှမတတ်ပါဘူးလို့ပြောတယ်။ဘုရုံးကတတ်လိုက်တာတကယ်လူသားသမားကြီးပဲလေ။ဟုတ်တယ်မလား။အဲ့ဒါတွေကိုပြန်မတွေးနဲ့။ယဟံဖြစ်တဲ့နေ့ကစပြီးဘယ်သူမှမတတ်တော့ဘူး။ဟုတ်တယ်မလား။အဲ့ဒါမျိုးလို့ပဲ။သီလအခုစောက်တည်ရင်အခုစောက်တည်တဲ့အချိန်ကစပြီးငါးပါးသီလလုံးတယ်လို့စိတ်ထဲမှာထားအားတင်း အဲ့လိုအားပေးစကားပြောရမယ်သူ့ကိုဆက်ပြီးတော့ပြောရမယ်စကားလေးတွေကြံသေးတယ်ဒါကအားပေးစကားပြောတာဟုတ်ကဲ့ဆက်ပြီးစကားပါပြောရမှာတော့ဆိုလို့ရှိရင်တဲ့သူ့ကိုပြောလူတွေဆိုတာအတွေ့အတာလေးတွေရှိတတ်တယ်ဥပမာမယ်မိဘတွေဆိုရင်သားသမီးပုံမှာတွေ့တာလေနော် အိမ်တော်ဦးစီးတွေဆိုလို့ရှိရင်သားမရတွေပုံမှာတွေ့တာအဲ့ဒါကြရင်ပြောတယ်မိဘတွေပုံမှာတွေ့တာတဲ့စိတ်ရှိသလားမရှိဘူးလားမေးရှိနေသေးလို့ရှိရင်အဲ့တွေ့တာတဲ့စိတ်ကိုထားပါလေတတ်တော်ဆိုတော့ကိုယ်ကနဲ့ကိုယ်လာတာတွေ့တာပြီးတော့မနေပါနဲ့တွေ့တာနေလဲသေမှာပဲမတွေ့တာပဲနေလဲသေမှာပဲသေမှာတူတူတော့တွဲမနေပါနဲ့လို့ပြောရမယ်ဟုတ်ကဲ့ ဒါပဲခုခေတ်အဲ့လိုပြောရင်ရံများလုံးနေမလားမသိဘူးเนาะဟိုတခါကြီးတယောက်ပြောတာလို့ပဲသူကအမြဲတမ်းဟိုဆိုးလုံငန်းနဲ့အသက်မွေးတာလေသူကဗာပြောလို့ဆိုရင်သူသေလို့ရှိရင်တဲ့တွင်းတူးပြီးတော့မမြုပ်နဲ့တဲ့မြေကြီးဝတီတိုင်းမှောက်ချထားလိုက်သူကသူရဲ့ဝင်သွားပါမယ်လို့ပြောတယ်ဆိုလို့တာကသူကအကုသိုလ်တွေလုပ်နေတာသူတည်ရင်တော့အောက်ပဲသွားမှာပဲလို့ပြောတဲ့သဘောပဲဟုတ်က မိုက်တယ်လူကလည်းအဲ့လိုလောက်ထိအောင်မိုက်သွားတာနော်ပြင်မှုမစင်စားဘူးမြေကြီးတဲ့ရဲဝင်သွားမယ်တဲ့အဲ့တော့တွေ့တာမှုတွေကိုတစ်ခုတစ်ခုပြီးတစ်ခုဖြည့်ရှင်းပြီးတော့သွားရမယ်မိဘပေါ်တွေ့တာသလားမိဘပေါ်တွေ့တာကိုဖြုတ်ရမယ်သားမယားပေါ်တွေ့တာရင်လည်းတွေ့တာမှုမရှိအောင်ဖြုတ်ရမယ်ပစ္စည်းဥစ္စာတွေပေါ်တွေ့တာလားတွေ့တာမှုတွေကိုဖြုတ်ရမယ်တစ်ခုချင်းတစ်ခုချင်းဖြုတ်သွား တွေ့တာမှုဆိုတဲ့အလွန်ဆန်းတဲ့ဆိုးတယ်နော်တိဒ္ဓဆိုတဲ့ယန္တဘာအကြောင်းအားလုံးကြားဖို့နေကြတာပဲသူညီမကနေပြီးတော့သင်္ကန်းကိုကောင်းမွန်မွန်ရက်လုပ်ပြီးတော့ချော်ချော်လေးရက်ပြီးတော့ပေးလိုက်တဲ့သင်္ကန်းလေးမနဲ့ကြတော့ဝမဲဆိုပြီးတော့အတင်းထားမဝေးရသေးလို့ညကြတော့အစာမကြေတဲ့ယောဂနဲ့ပြန်တော်မူဒီသင်္ကန်းလေးပေါ်မှာဆွဲပြီးတော့တန်းဖြစ်နေတယ်တဲ့ တွေ့တာမှုကဘလောက်ဆိုးတယ်ဆိုတာသီလရှိတဲ့ယဟန်တော်အဲ့ဒီယဟန်ကတရားဓမ္မတွေကြီးညာကြိုးကိုအားထုတ်နေတဲ့ယဟန်သို့တော့အတွေ့အတာသွားပြီးတော့တွေ့တာမိသည့်အတွက်ကြောင့်တန်းသွားဖြစ်အဲ့ဒီလိုတန်းသွားဖြစ်တော့သေသွားပြီဆိုရင်ဘုန်းကြီးတစ်ပါးပြန်တော်မူလို့ရှိရင်အဲ့ဒီဘုန်းကြီးပိုင်တဲ့ပစ္စည်းတွေမတတ်တဏ္ဍာကလို့ခေါ်တယ်သေတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းတွေတန်ခိကဖြစ်တယ
ไอ้ตั้งอ่ะใส่ซูไล่จ๋าเด้งาเต็งงาบ่รู้อยู่ออกมาโหงาเต็งงาบ่รู้อยู่ออกมาโหที่ตั้วดาราโหจ้องอยู่บิถอดาบ่เพ็ดไอ้ดาโหญัสสอพยาก็จ้าโหลไอ้เต็งงาโหบ่เว็บปัญญาเนี่ยอ๋อท้าไล่อ๋อคนเนี่ยสรุปตู้เต็งงานี้บ่มาตู่เอซิดิหนีตะดั้นใส่รอคนเนี่ยเป็นตู่อะเต่ใส่ดาโหคนเนี่ยพี่ได้ขาจะตีพี่รอเอซิดิอะตั่วดาลุดเด้ดาวรินทร์นัดพี่อยู่ยောက်ตัวไปเด้ ตุ้ยตีละซ้ออาจารย์ดาวรินทร์นัดพี่เอาตัวตวยดาราก็ตีละได้อิงแลอู้ตัวพี่แล้วตั้งบัวยောက်ตัวอ่ะเจ้าเสียอลองก้าวเนี่ยถ้าจังหมดตวยดาไม่ท้าบาเนี่ยหลุเปลี่ยวไปไม่ตวยเสียเนี่ยเนาะตวยเองไอ้บัวก็ไม่เซ็นมุซะหุบปิสิเลยไม่ตวยเสียเนี่ยบ้ามาไม่ตวยเสียกูกูกูเลยไม่ตวยเอาตริทาเนาะ